Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြောပြသလိုဆိုကျွန်တော် ad account disable ဖြစ်တဲ့ဥစ္စာကျွန်တော်တို့ page မှာ boost anniversary ဖြစ်တဲ့ဥစ္စာပြန်မှာဘယ်လိုမျိုး reactivate ဖြစ်အောင်လုပ်မလဲချက်ချင်းပြန်မှာ boost ဖြစ်အောင်ဘယ်လိုမျိုး request review တင်မလဲဒါမှမဟုတ် Facebook team နဲ့ live chat ထိုင်ပြီးဘယ်လိုဖြည့်ရှင်းသွားမလဲဆိုတော့ဒီကျွန်တော်ပြသပြီးဖြစ်ပါတယ်ကျွန်တော်ဒီမှာတစ်ချက်လို့ဆိုရင် address service space တွေကြာတယ်ကျွန်တော်ဥစ္စာ boost လုပ်မရအောင်ဘာမှလုပ်လို့မရအောင်ဆိုမှပြထား detail တစ်ချက်နေပြီးသွားမယ်ဆိုရင်ကျွန်တော်ဒီမှာ account quality နဲ့ဒါလည်းရမယ်တစ်ချက်ကြည့်လို့ဆိုရင် account register ဆိုပြီးအောက်မှာကျွန်တော်တို့ဒီပုံစံပြထားတယ်ကျွန်တော်ဒီမှာဆိုရင် activate လုပ်လို့မရအောင် running လုပ်လို့မရအောင် promote လုပ်လို့မရဘာတစ်ခုမှလုပ်လို့မရအောင်ဆိုဥမာသူကဒီမှာထားထားတာဆိုရင်ဒီပုံစံဖြစ်လိုက်ပြီဆိုရင်ကျွန်တော်ဘယ်လိုမျိုးပြည့်တင်သွားရမလဲပေါ့နော် option ဘယ်လိုမျိုးရှိတယ်တစ်ချက်အောက်နဲ့ဆွဲထားရှိလို့ဆိုရင်ကျွန်တော်ဒီမှာဆိုရင် request review တင်မယ်နေရာမှာ main menu ဖြစ်တဲ့အတွက်ကျွန်တော် request review တင်လို့မရပါတော့ okay this step မလုပ်ရင်အဲ့ဒါသူရဲ့ Facebook account ID တင်ထားလားမတင်ထားလားဆိုတော့တစ်ချက်ပတ် check လုပ်ကြည့်မယ် ID တင်ထားရဆိုရင်ရှိစေဘလို့ process လုပ်တော့ရမယ်ဆိုတော့ပတ်ပြီးအားလုံး video နဲ့ live လုပ်လို့ကျွန်တော်ပြောပြဖြစ်ပါတယ်အဲ့တော့ကျွန်တော်ပြည့် Facebook account တစ်ချက်လာမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ different တော့တစ်ချက်နေမှာဒီ setting privacy ချက်နေမယ် setting တစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီနာမှာဆိုရင် identity confirmation ဆိုရှိဒါလေးတစ်ချက်နေပြီးတွားရပါမယ်အားလုံးဒါကျွန်တော်ဒီ step by step လုပ်ပြဖြစ်ပါတော့เนาะဘာလို့ကျွန်တော်ခေါင်းနဲ့ဒါရိုက်တော်လေးရမယ်เนาะဒါအားလုံးနားတဲ့သဘောပေါက်လို့ကျွန်တော်ပြပြဖြစ်ပါတယ် Okay ကျွန်တော်ဥစ္စာမှာဆိုရင် your identity informative is confirmed ဆိုကြထားပါသူက green tick မှာကြထား ID အောင်ထားဖြစ်တာပေါ့တကယ်လို့ ID မအောင်သေးဘူး ID တင်ရအောင်မှဆိုလို့ရှိရင် phone number နဲ့ two verification camera မှာပေါ်နေ drive နဲ့ဆိုတော့နဲ့ ID တင်လို့ရတယ်အဲ့ဒီ ID တင်ဖို့ဒီနေ့ကျွန်တော်ရဲ့ channel မှာ video အသေးစိတ်လို့ကျွန်တော်ပြောပြရှင်းပြထားအောင်ဆိုရင် Okay ဒီ step ပြီးသားဖြစ်ပြီးကျွန်တော်ဒီမှာချက်ပြန်သွားလိုက်ပါမယ်အဲ့ဒါနေရပါနော်ဒီနေ့လာပြီးကျွန်တော်ဒီမှာ request ပြုပို့မယ် mail လေးဖြစ်တယ်ဆိုရင်ကျွန်တော် Facebook team နဲ့ live chat ထိုင်မှာဖြည့်ရှင်းသွားမယ်အတွက်ကျွန်တော်ဒီဖက်မှာ question မှာကျွန်တော်တစ်ချက်နေပြီးသွားလိုက်ပါမယ်ပြီးဒီဖက် pop up တစ်ခုပေါ်လာပြီးဆိုရင်ကျွန်တော်ဒီအောက်မှာတစ်ချက်ချင်းဆိုရင်ဒီ contact support team ဆိုပြီးပေါ်လာဒါကိုတစ်ချက်နေပြီးသွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာတစ်ချက်ရွေးပြီးသွားမှာကျွန်တော်ဒီမှာဆိုလို့ရှိရင် account က registered ဖြစ်တဲ့အတွက်ကျွန်တော်ဒီမှာဆိုလို့ရှိရင်question my ad account disable ဒါလေးတစ်ချက်ရွေးပြီးသွားလိုက်ရတယ်အဲ့လိုရွေးပြီးသွားရင်ကျွန်တော်ဒီမှာတစ်ချက် contact support team ဆိုပြီးပေါ်လာဒါလေးကျွန်တော်တစ်ချက်နေတော့ကြည့်မယ်တစ်ချက်နေတော့ကြည့်ဆိုကျွန်တော်ဒီနေရာမှာစာလေးထည့်တော့ရမှာဆက်ရှိရမှာဒီစာလေးလည်းကျွန်တော်ထည့်ဖို့ထည့်နေကျွန်တော်ပြပြမယ်ဒီဥစ္စာကျွန်တော်အကျက်ချက်ပြီးကျွန်တော်တစ်ချက်ယူတော့ပြပါမယ်โอเคကျွန်တော်အကျက်ချက်လိုက်တဲ့အတွက်ဒီပုံစံဖြစ်လိုက်ဒီပုံစံဖြစ်လိုက်ရင်ကျွန်တော်ဒီနေရာမှာ decreasing စာလောက်ကျွန်တော်ရွေးပြီးသွားရအောင်ကျွန်တော် ad account ဘာကြောင့် disable ဖြစ်တယ်ဘယ်လိုဖြစ်တယ်ဆိုတော့သူတို့ approve အနေနဲ့ကျွန်တော်တို့စာရေးတော့ရမယ်အဲ့ဒီစာကျွန်တော်ရေးထားပြီးသားရှိတယ်ကျွန်တော်ဒီမှာ add id ပါညာအားလုံးတစ်ချက်ကြည့်ပါ4993ပါနော်ကျွန်တော်ဒီမှာတစ်ချက်ပြန်ပြပေးမယ် account quality တစ်ချက်လာမယ်ဒီမှာဆိုရင်4993အားလုံးကျွန်တော်အစုနဲ့လုပ်ပြီးထားထားတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့သူရဲ့ add account id ထည့်ထားတယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာသူ့ရဲ့နာမအားလုံးထည့်ထားတဲ့အတွက်ကျွန်တော်တော့တစ်ချက် copy ကူးလိုက်ပါမယ် copy ကူးပြီးဆိုကျွန်တော်အခက်အခဲပြန်လာပြီးမှကျွန်တော်ဒီနေရာမှာ select ဆိုပြီးထည့်လိုက်ပါမယ်ဒီ phone number ကျွန်တော် phone number မှာ fake phone number ကျွန်တော်ထည့်ထားဖြစ်ပါတယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာ file တစ်ခုထည့်မယ် video file ပဲဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော် tab ပုံပဲဖြစ်ဖြစ်ကျွန်တော်ဒီ account register ဖြစ်တဲ့နေရာကျွန်တော် screenshot ဆွဲပြီးကျွန်တော်ထည့်ရပါမယ်ဒါပြီးတော့တစ်ချက် page မှာ screenshot ကျွန်တော်ဆွဲလိုက်ပါမယ် snap tool နဲ့ okay ကျွန်တော်ဒီပုံစံလေးဆွဲလိုက်မယ်ဆွဲပြီးကျွန်တော်ဒီမှာ page လုပ်လိုက်ပြီလောလောဆယ်အလွယ်ကူဆုံးနာမည်နဲ့ AD ပေါ့နော်ပြီးရင်ကျွန်တော်အခုလည်းပြန်လာမယ်ပြန်လာပြီးကျွန်တော်ဒီနေရာမှာED ပူတူဒီကတော့မှပြန်လာ ED တစ်ချက်ကြာလာပြီးဖြစ်မှာနော် open ခဏလေးစောင့်မယ် okay ကျွန်တော်ဒီမှာ file တွေအားလုံးထည့်ပြီးသားခဲ့ပြီးဆိုလို့ရှိရင်ကျွန်တော်တို့ start chat နဲ့လို့ရှိရင်ဒါ Facebook တင်တဲ့ direct contact ဖြစ်တာဖြစ်ပါသူကအချိန်အပြည့်နည်းနည်းစောင့်ပြီးတချို့ဥစ္စာဆိုရင်4 မိနစ်5မိနစ်စောင့်ပြရတာဥစ္စာရှိအောင် okay ကျွန်တော်ဒီမှာဆိုရင် open in messenger ပြီးပေါ်လိုက်ဒါလေးတစ်ချက်နေပြီးသွားရပါမယ်ဒီမျိုးဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုရင် Facebook တင် like ချက်ထားတော့ contact us ပဲဆိုတော့ဒီနာမည်တစ်ချက်ပေးတယ်ဒါကကျွန်တော် service CV လုပ်ပေးတာဖြစ်ပါဘူးเนาะအခြားနည်းလမ်းတွေလည်းကျွန်တော်ဖြည့်ရှင်းရတယ်ဒီနည်းလမ်းကလွယ်ကူတဲ့အတွက်ကျွန်တော်ဒီနည်းလမ်းနဲ့ကျွန်တော်ပြပေးတာဖြစ်ပါတယ်เนาะ okay ခဏဆောင်လို့ဆိုဒီမှာ Facebook team မှာ contact လုပ်ပြီးလာမှာเนาะဒီမှာတရား join ဖြစ်လာပြီ okay ဒီ video ကျွန်တော်ဒီမှာအဆုံးသတ်လိုက်ပါမယ်ဘာလို့ဆိုရင်ဒီ page owner ကျွန်တော် detail ပါညာဒီ sport team ကိုကျွန်တော်ထည့်ပေးရမယ့်အတွက်ကြောင့်မို့ပါเนาะသူနည်းများလာခဲ့ရှိတဲ့ဥစ္စာပေးရမယ့်အတွက်ကြောင့်မို့ကျွန်တော်ဒီ video ဒီတိုင်းဆုံးသက်ခဲ့ပေးပါမယ်တကယ်လို့လူချင်း add account ဒီပုံစံအတိုင်း issue பண்ணဖြစ်တယ်ဆိုကျွန်တော်တို့ contact လုပ်လို့မြင်ရနိုင်ပါတယ်ဒီ live chat ထိုင်ဝင်ထိုင်နေစာစာရေးဖို့ရင်းနေကျွန်တော်ပထမ video လုပ်ပြီးကျွန်တော်ပြင်ပေးထားဥစ္စာရှိရပါတော့အခြားနည်းနဲ့ကျွန်တော်ပြင်ပေးသွားလို့ရပါတော့ okay ဒီမှာစာတစ်ကြောင်းပေါ်လာဖြစ်ပြီပေါ့နော်ဆိုရင် yes ဆိုပြီးနေလိုက်ပါမယ် okay
အားလုံးနားလည်သဘောပေါက်လိမ့်မယ်ထင်တယ်ဒီပုံစံအတိုင်းလိုက်ချက်ထိုင်မယ်ဘယ်လိုဖြည့်ရှင်းသွားရမယ်ဘယ်လိုစကားပြောသွားရမယ်ဆိုတော့ပတ်သက်အများကြီးပြောကြမယ် yes no လို့ပြီးလို့ရှိရင်ကျွန်တော်တို့မှဒီသူတောင်းလာတဲ့ screenshot ဖတ်လိုက်ထည့်ပလိုက် okay ရပါတယ်နော် okay ဒီနေ့ဒီလိုလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်